Our channel go like and subscribe love for me now no Alo mingla ba Telan online pinya yi ma chu su ba de chana lo ti ma phoe ya dai yin si pinya mya go bahu tu da a phit hya we me sia u yang phit ba de khmyar di da ba hya we chin na ga lo siyan siyan ni ma a yaung mya la bi akuta mya ja yong na ma ka in me ma le be jait bi khan sa ne le we na khmyar a la lo ba le so yin si ne chauk ka si ne chauk ka si ne chauk ka so yin atan ha di ta khe ma အများကြီးအတန်လွင်လာပါတယ်ဒီစီးနဲ့ကြောက်ကက်ဆိုတာလည်းပဲနှစ်ခုကဆက်ဆက်မှုရှိပါတယ်ဘယ်လိုဆက်ဆက်မှုရှိလဲဆိုရင်ကြောက်ကက်ကနေပြီးတော့တန့်ရှင်းပြီးတော့တန့်စင်လိုက်တဲ့ပစ္စည်းနှစ်ခုရှိပါတယ်တစ်ခုကချွေတစ်ခုကစီးအဲ့ဒီစီးကကြောက်ကက်ကတန့်စင်လိုက်ပြီးတဲ့အခါမှာအပြင်ကိုစွန့်ပြရပါတယ်အဲ့ဒီစွန့်ပြတဲ့အခါမှာကျွန်တော်မြမတိုင်ရင်စီးပြရဲ့ခန္ဓာဖွဲ့စည်းပုံအရာအစာသစ်အစာဟောင်းပြည်ကျင်းရဲ့ပစ္စည်းလေးခုရှိပါတယ်အစာသစ်အစာဟောင်းပြည်ကျင်းရဲ့ဆိုတာအကြောင်းတစ်ပါးရဲ့ပဓာနဥဒုဇဧကဇလို့ဆိုပါတယ်ခင်ဗျာဥဒုဇဧကဇဆိုတာအကြောင်းလေးအများကြီးရဲ့မှာဥဒုဇဘာလဲလို့မေးရင်ဥရုတိယဝတေဆိုအပူကြောင်းဖြစ်တာကြောင်းမလို့စိမဲ့ကြောက်ကဖြစ်ရခြင်းရဲ့အကြောင်းဟာအကြောင်းကဘာလို့လဲဆိုရင်အပူကြောင်းပဲဒါဖြစ်ရင်အဲ့စိမဲ့ကြောက်ကဖြစ်လာပြီးဆိုရင်ဝေဒနာရှင်တွေကရောက်လာလို့ရှိရင်တယောက်တစ်မျိုးခံစားချက်တွေပြောကြတယ်ခင်ဗျစီးပိုးရှိတယ်ဒီလိုလေးပြောတယ်စီးကိုရိုက်တယ်ဒီလိုလေးပြောတယ်စီးအမှဲထိုင်တယ်ဒီလိုလေးပြောတယ်စီးကြောင့်ဖောရောင်တယ်ဒီလိုလေးပြောတယ်ကြောက်ကတ်တွေရောင်တယ်ကြောက်ကတ်မှာကြောက်တယ်တယ်စီးနဲ့ကြောက်ကတ်နဲ့ပတ်သက်လို့ပြောတဲ့စကားတိုင်းမှာနောက်ဆုံးကျတော့ကြားရကြားရနားဝမသက်တာဆိုတော့စီးနဲ့ကြောက်ကတ်ကတော့စီးချူလာပြီဆိုတာရဲ့စီကြောက်ကတ်ကိုရေးစရာရမယ်ဆိုတဲ့အဆင့်ကိုရောက်သွားတဲ့ပြီးဆိုရင်မိသားစုတစုမှာတယောက်ကြောက်ကတ်ရေးစရာပြီဆိုကျန်တဲ့မိသားစုအားလုံးလူမှုရေးစီးပွားရေးအဖက်ဖက်ကပညာရေးထိခဲ့ပါတယ်ခင်ဗျာဒါကြောင့်မလို့အဲဒီစီးနဲ့ကြောက်ကတ်ကိုအပူအေးကိုမျှတအောင်သုံးခြင်းအဖြစ်နော်ကျွန်တော်တို့ဒီစီးနဲ့ကြောက်ကတ်ဝေဒနာရှင်တွေကိုးပါစီလို့စေတနာနဲ့ဒီကနေ့စီးနဲ့ကြောက်ကတ်အကြောင်းကိုရောက်ဝင်มาဖြစ်ပါတယ်ဒါဖြင့်စီးနဲ့ကြောက်ကတ်ဘာကြောင့်ဖြစ်တယ်လဲဆိုတဲ့အကြောင်းရင်းကိုရှာလို့ရှိရင်ခုနအပူဆိုတဲ့အထက်မှာနံပါတ်1ကအမျိုးကောင်းသားလေးမှာတော့ကွန်းရဲ့အရက်ကယ်စလိအဲ့ဒီကွန်းအရက်စလိအပူသုံးတဲ့အမျိုးသားလေးမှာစီးနဲ့ကြောက်ကတ်ဖြစ်တယ်လို့အမျိုးသမီးလေးမှာအပူအဆက်နဲ့အကြောအစားများတဲ့အမျိုးသမီးမှာစီးနဲ့ကြောက်ကတ်အဖြစ်များပါတယ်ခင်ဗျဒါဖြင့်ရင်အဲ့ဒီစီးနဲ့ကြောက်ကတ်တကယ်ဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုအစာအာဟာရတွေဟာစီးနဲ့ကြောက်ကတ်ကိုတန့်ရှင်းစေနိုင်တယ်လဲဆိုတာလေးလေဒါလေးလေးမျှဝေခြင်းပါတယ်ဟုတ်ကဲ့ခင်ဗျစီးနဲ့ကြောက်ကတ်ကိုမြမတိုင်ရေးစီးမှာတော့အစင်လာကြီးမားစွာနဲ့ထိန်းထားနိုင်တဲ့စီးပွဲဝင်ပစ္စည်းများရှိပါတယ်ခင်ဗျအဲ့ဒါဟာမြန်မာနိုင်ငံတနန်တလျားမှာစစ်မရသည်ရနိုင်တဲ့နံပါတ်1ကကြောက်ဖြုံကြီးပါကြောက်ဖြုံနဲ့နူးသည်ဖြစ်စေရင်းသည်ဖြစ်စေအသုံးပြုနိုင်ပါတယ်အဲကြောက်ဖြုံသည်ကိုမှန်မှန်တစ်ပတ်ကိုတစ်ကြိမ်နှစ်ကြိမ်ဟင်းလျာဖြစ်တော်လကောင်ပြုတ်ရည်စီးဖြစ်တော်လကောင်တောက်သုံးမဲ့ဆိုရင်လည်းပဲစီးနဲ့ကြောက်ကတ်အတွက်အထောက်ပံ့အများကြီးရပါတယ်နောက်တစ်ခုကတော့ဖရဲသည်ခင်ဗျဖရဲသည်ဟာရှေးခေတ်ရှေးခါတော့ကျွန်တော်တို့ကယာဒီလေးလောက်နဲ့ပဲငွေယာဒီလောက်မှာပဲပေါ်လာပြီးတော့စားပါတယ်အခုတော့ကြောက်ဒီဖရဲသည်ဟာခုပေါင်နေရမြပေါ်နေပါပြီဒါကြောင့်ဖရဲသီးကိုလည်းစိဘဝင်ပစ္စည်းတစ်ခုအနေနဲ့မမှန်စားသုံးမယ်ဆိုရင်ဖရဲသီးကတော့ချစ်စရာကောင်းတာကအမှဲ့မှမဟုတ်ပါဘူးဖရဲသီးအမှုလေးတွေကိုပြုတ်ပြီးစားရလေပဲစီးနဲ့ကြောက်ကတ်ကိုအကျိုးပြုပါတယ်ခင်ဗျနောက်စိဘဝင်အပင်ဖြစ်တဲ့ကျွန်တော်မြန်မာနိုင်ငံမှာကုဒေတာကုတိုင်းပြည်မှာထွက်နေတဲ့ဒီစိကလမဆိုတာလေးရှိပါတယ်အဲစိကလမကိုမှန်မှန်လေးတပတ်ကို2ကြိမ်3ကြိမ်ကိုယ်မှာကိုဖြော်ရည်နဲ့ကိုနှစ်တရာဖြော်ရည်နဲ့တကြာလေးနဲ့ဖြော်တော့လည်းရပါတယ်မကြီးဖြော်ရည်လေးနဲ့မှထည့်ပြီးတော့တော့လည်းရပါတယ်ဒိန်ကြီးလေးနဲ့ရောတော့လည်းရပါတယ်အဲ့ဒီလိုစေကလမကိုတောက်မယ်ဆိုရင်လည်းပဲလွန်အားထားရပါတယ်ခင်ဗျနောက်ဆုံးပြအင်းမဲ့လေပြောချင်တာကတော့အဲ့ဒီစီးနဲ့ကြောက်ရတဲ့အကောင်းဆုံးတော့အုံနုရည်ပါပဲအုံနုရည်ဆိုအုံစည်ရည်နဲ့မတူပါဘူးအုံနုရည်ဆိုအစမတွေ့သေးတဲ့အုံဇွန်းချစ်လို့ခေါ်တဲ့အုံဟာလည်းပဲအားထားရပါတယ်ထို့ထက်မြင်းခွာရဲ့မှာနှစ်မျိုးရှိပါတယ်ခင်ဗျမြင်းခွာရဲ့အသေးလေးတွေစင်းမြင်းခွာဆိုတာစီးနဲ့ကြောက်ကတ်ကိုတက်စင်တဲ့နေရာမှာကြောက်ကတ်ရေမစေးချင်ပါဘူးကြောက်ကတ်ကြောက်မတည်ချင်ပါဘူးဆိုတဲ့ပုံကမြန်မှန်လေးစီးဖြစ်မိွေးသိမ့်ပါတယ်
ပေါ်ပေါ်နဲ့ပုံမှန်မှန်ရတာကတော့မြမအစာနဲ့ဟာလာတဲ့မှာဖီချံကပြောသည့်ဘူဒီနူးနူးသခွားသီးတွေပါလေစီးနဲ့ကြောက်ကြအတွက်ကောင်းမြတ်သောအဟာရများပါလို့ကုညီလိုက်ညွှန်ပြောကြရင်ဒီကုန်းချွတ်ပါတယ်အားလုံးအစာဝအနာကင်းဖျားရှင်ကြပါစေ